Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ baseball reaction channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ခုနှစ်လည်းခင်မှာတင်ပြပေးခြင်းတဲ့သတင်းလေးဗီဒီယိုလေးတွေကတော့เนาะတရချောင်းမှာရှိတဲ့ခမရပေါ့เนาะ PDF အယောင်ဆောင်ပြီးစက်ကြီးတွေကောက်နေတယ်ဆိုတဲ့သတင်းလေးရေပေါ့เนาะနောက်ထပ်ဒီစစ်အာဏာရှင်ခြေမုံကြီးတော်လိုင်းရင်အင်အားစုနဲ့ပြည်သူတွေကြားထဲမှာတွေးခွဲမှုတွေအများများလာတယ်ဆိုတဲ့သတင်းရေနောက်ဆုံးမှာဒီနောက်တစ်ခုကတော့ဗာလဲဆိုတော့ဒီပေါ်တာဆွဲခံရတဲ့စစ်သားအဖြစ်ပေါ့เนาะရောင်းစားမှုတွေရှိလာပြီးတယောက်ကို15သိန်းဒီပေါက်စေးတွေပေါက်နေတယ်ဆိုတဲ့အကြောင်းပေါ့เนาะအဲ့ဒီအကြောင်းတိဆက်ထားတယ်ဒီခစ်တက်ကဗီဒီယိုလေးရေနောက်မှာကတော့ကျွန်တော်တို့ဒီရဲဘော်ရှမ်းလေးရဲ့ဗီဒီယိုပေါ့နော်ဝန်သားဆရာဗီဒီယိုတစ်ပုဒ်ကိုကြည့်ရမှာဖြစ်ပါရဲ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးတရချောင်းမှာရှိတဲ့ PDF အယောင်ဆောင်ထားတဲ့ဒီစစ်တပ်ရဲ့သတင်းလေးနဲ့ကျွန်တော်စလိုက်အောင်နော်တင်းဆိုင်တိုင်းတရချောင်းမြို့နယ်ဘေးရန်ကုန်ကလမအချမ်းဖတ်စစ်ကောင်စီရဲ့ခမရ၄ရက်တက်ကစစ်သားတွေဟာ PDF အယောင်ဆောင်ပြီးခရီးသည်တင်ရင်တွေကိုစစ်ကြောက်ောက်မှုရရန်ကနေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်ဘေးရန်ကုန်ကလမ်ပိုင်းမှာအရင်က PDF တပ်ဖွဲ့တွေဂိတ်ချထားတဲ့နေရာအဟောင်းမှာအချမ်းဖတ်စစ်ကောင်စီရဲ့ခမရ၄ရက်တက်ကစစ်သားတွေနေရာယူထားပြီးအရွက်ဝတ်တွေနဲ့ကြီကလက်နဲ့ငယ်တွေကင်ထားပြီးတော့ PDF ရောင်ဆောင်ပုံစံနဲ့ခီးသည်တွေစီကနေစက်ကြီးကောက်တာတွေမူရရန်ကတာတွေလုံနေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။နောက်ထပ်တဲ့ချောင်းဒေသခံပြည်သူတချို့ကလည်းဒီကိစ္စနဲ့ပတ်သက်ပြီးချမ်းဖတ်စကောင်စီရဲ့ခမရ401တက်ကစစ်သားတွေဟာဘေးရန်ကုန်လမ်းမိုက်မှာ PDF ရောင်ဆောင်ပြီးတော့တည်င်းယူတာတွေစက်ကြီးကောက်တာတွေနဲ့မူရရန်ကနေတာတွေဟာမှန်ကန်ကြောင်းနဲ့တချို့ပြည်သူတွေဆိုဖုန်းတွေယူစစ်ရင်အဖမ်းခံရတာတွေနဲ့ပြည်ထောင်စုစစ်အာဏာရှင်စန့်ကျင်ရေးပြောဆိုမိတဲ့ပြည်သူတို့လည်းဖမ်းဆီးခံရဒါတွေရှိနေတဲ့အတွက်အားလုံးသတိထားစေခြင်းတယ်လို့လည်းတရချောင်းမြို့နယ်နေပြည်သူတို့ကပြောထားပါသေးတယ်ခင်ဗျ။ကဲဒါကတော့ပြည်ထောင်အရောင်ဆောင်ထားတဲ့စစ်တပ်တွေရဲ့လှုပ်ဆောင်နေတဲ့အရာကိုပြောတာဖြစ်ပါနော်။နောက်ထပ်ပြီးတော့ထပ်ပြီးတော့ကြည့်လာအောင်နော်။စစ်အာဏာရှင်ကိုတတ်ခိုက်ချေမှုန့်နေတဲ့တော်လန်ရေးအင်အားစုတွေနဲ့ပြည်သူတွေအကြားသွေးခွဲတတ်ရှုံမှုတွေများတဲ့များလာနေတဲ့အတွက်အားလုံးသတိထားကြဖို့အယုံကြည်ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကသတိပေးပြောဆိုလိုက်ပါတယ်။ဒီပြလာ30ရက်နေ့ဖြစ်တဲ့မနေ့ကပြုတ်လုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေးမှာပြောတော့တာပါခစ်စနစ်ကိုပြောင်းလဲမဲ့တော်လန်ရေးစတဲ့အချိန်ကလည်းအခက်ခဲနဲ့အကျက်တဲတွေရှိခဲ့တယ်လို့အခုအောင်မြင်မှုစီကိုရောက်ခံသည့်အချိန်မှာလည်းတော်လန်ရေးအင်အားစုတွေနဲ့ပြည်သူတွေအကြားသွေးခွဲတက်ရှုံမှုတွေများတဲ့များလာတဲ့အပြင်အကြံပေးအုပ်စုအနေနဲ့ကသူတို့ရဲ့နောက်ဆုံးထွက်တက်အထိတော်လန်ရေးအင်အားစုတွေနဲ့ပြည်သူတွေကိုနှီးမျိုးစုံနဲ့ဒုက္ခပေးသွားအောင်မှာဖြစ်တဲ့အတွက်အားလုံးသတိထားကြဖို့လိုအပ်ပါတယ်လို့အန်ဂျီဝန်ကြီးချုပ်မန်ဝင်းခိုင်တန်းကပြောထားပါတယ်။လက်ရှိမှာလည်းဒေါ်လာရင်းအင်အားစုတွေနဲ့ပြည်သူတွေအကြားသွေးကွဲမှုတွေဖြစ်အောင်စစ်ကောင်စီကနှီးလန်းမျိုးစုံနဲ့စ조사နေရမှာ။အခုမြောက်ရီမြို့ကနေဒေါ်လာရင်းတပ်တွေစုခွာမှုနဲ့ပတ်သက်ပြီးအကြံဖတ်စစ်ကောင်စီကဒေါ်လာရင်းတပ်တွေနဲ့ပြည်သူတွေအကြားပုံစံမျိုးစုံနဲ့ဝါဒဖြန့်မှုတွေကိုလှုပ်ဆောင်နေတဲ့အတွက်အားလုံးသတိထားကြဖို့ကိုလည်းပြည်သူကာကွယ်ရေးတပ်မတော် PDF တောင်ပိုင်းတိုင်းစစ်တီသားရဲ့ဒေါ်လာရင်းအင်အားစုတွေကပြောထားပါသေးတယ်ခင်ဗျ။ကဲဒါကတော့ဒီသွေးခွဲမှုတွေတော်တော်လေးများနေတယ်ပေါ့နော်အခုဘာသာရေးတွေဆိုလဲတော်တော်လေးကိုနော်သွေးခွဲတာတွေရောက်လာပြီပေါ့နော်ဒီထက်ပိုဆိုးလာဖို့ရှိတယ်ပေါ့နော်ဒါတွေသတိထားဖို့လိုတယ်ဆိုတာကိုပြပြထားဖြစ်ပါတယ်နော်နောက်ထပ်ကျွန်တော်ဒီစစ်သားစုဆောင်ရေးမှာပေါ့နော်စစ်သားတရက်ကို15သိန်းပေါက်စီဖြစ်နေတယ်ဆိုတဲ့အကြောင်းလေးတင်ဆက်ထားတယ်လက်ချက်နှားထောင်ကြည့်အောင်နော်ကြည့်တွင်မှာလူငယ်တချို့ပေါ်တာဆွဲဖမ်းဆီးခံနေရတဲ့အပြင်အများတဲ့စစ်သားအဖြစ်ရောင်းစားခံရမှုတွေပါရှိနေပြီစစ်သားတဦးကိုငွေကျပ်15သိန်းပေါက်စီရှိသလိုစေတန်းအောင်ရင်25သိန်းပေါက်စေးရှိတယ်။စေတန်းအောင်ရင်25သိန်း။တန်လင်းရင်တဲ့တရင်ရင်မြစ်ကရန်ကုန်ခေတ်တိကိုပြောပါရစေ။ရန်ကုန်တိုင်းကော်မူးမြို့နယ်ရွာတန်းရှိကျေးရွာကလူငယ်တချို့ဆိုရင်စစ်မှုမတန်းကျင်တဲ့အတွက်ရန်ကုန်မြို့တဲကိုထွက်ပြေးတင်းရှောင်ကမှအဲစင်းစစ်တဲ့အချိန်အဖမ်းခံလိုက်ရပြီးအခုဆိုရင်အဲ့ဒီလူငယ်ဟာတန်လင်းစစ်သားစုဆောင်ရေးတပ်ထက်ကိုရောက်နေတယ်လို့အဲ့ဒီလူငယ်ရဲ့ဆွေမျိုးတဦးကပြောပါရစေ။ဒါပြင်အဲ့ဒီဖမ်းဆီးခံရတဲ့လူငယ်ကိုစစ်တပ်ကအမြဲတမ်းစစ်သားအဖြစ်လုပ်မယ်ဆိုရင်ငွေကျပ်15သိန်းပေးမယ်။စတဲ့အောင်ရင်25သိန်းပေးမယ်မိသားစုကိုပြန်ပို့လို့ရပြီဒါဟာစစ်မှုတန်းနဲ့မဆိုင်မဲအများရန်စစ်သားစုဆောင်တာဖြစ်တယ်လို့ပါပြောထားတယ်လို့ဖန်စီခံရတဲ့လူငယ်ရဲ့ဆွေမျိုးတို့ကရန်ကုန်ခေတ်ကိုပြောပါတယ်တစ်ဖက်မှာလည်းတန်လင်းတက်နေတဲ့ဒင်းရှင်မြစ်ကပါအဲ့ဒီလိုစစ်သားအယောင်ဝဲဈေးကွက်ဖြစ်နေတာဟာမှန်ကန်ပြီစစ်တပ်ထဲမှာယာတုတုံးမဲ့အရာရှိတွေဟာအရင်ကတည်းကစစ်သားအသစ်စုဆောင်ပေးရတာဖြစ်တဲ့အတွက်အဲ့ဒီလိုစစ်သားအသစ်အယောင်ဝဲဈေးကွက်ဟာအခုချိန်ထိကိုရှိနေတာဖြစ်တယ်လို့လက်ရှိပေါက်ဈေးကရိုးရိုးစာရစ်တက်ဖတ်တက်ဆိုရင်15သိန်းနဲ့ဆယ်တန်းအောင်ရင်တော့25သိန်းဈေးပေါက်တယ်လို့တန်လင်းရင်တက်တရင်ရင်မိကပြောထားပါတယ်။ပေါက်ဈေးတော့အမျိုးမျိုးရှိတယ်နော်။ချက်ပတ်စကောင်စီကလက်ရှိမှာစစ်မှုထမ်းအပစင်နှစ်အတွက်လူငယ်တွေကိုအကြောင်းမျိုးစုံပြပြီးဖန်စီတာတွေပေါ်တာဆွဲတာတွေအပြင်စစ်သားတွေအဖြစ်ရောင်းစားခံရဓာတ်တွေပါရှိလာနေတယ်လို့သိရပါတယ်ခင်ဗျ။ကဲဒါကတော့ခေတ္တကတင်ဆက်ထားတဲ့သတင်းလေးဖြစ်ပါတယ်เนาะအဲ့တော့ဒီသတင်းเนี่ยတော်တော်လေးအရေးကြီးတဲ့သတင်းလေးဖြစ်ပါတယ်ဟုတ်ပြီနောက်မှာလဲပေါ့เนาะဒီရဲဘော်ရှမ်းလေးတင်ဆက်ထားတဲ့သတင်းကိုကျွန်တော်တစ်ချက်လောက်ရေရှင်းလုပ်ကြည့်လိုက်အောင်เนาะကျွန်တော်တို့လက်ရှိမြန်မာနိုင်ငံကိုဘယ်သူကဥဆောင်မှာဘယ်သူကအုပ်ချုပ်မှာပြီးတော့ဘယ်သူကရွေးချယ်မှာ
ဟုတ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့အစိုးရကိုမြန်မာပြည်သူလူထုကသာရွေးချယ်ရမှာဒါကအမှန်တရားပါဒါတွေကအခုဆိုရင်ပုံဖော်နေခဲ့ပါပုံလည်းပုံဖော်လာခဲ့ပါအခုချိန်မှာကျွန်တော်တို့ရဲ့ယာယီကျွန်တော်တို့ရဲ့ပေါ့နော်ဒါ NUG အစိုးရပြီးတော့ဒီရုံတစ်ခုတုံးကသူတွေကတကယ်ကိုအင်းနဲ့အားနဲ့အလုံးလုံးနေကြရပါဘာဖြစ်လို့အလုံးလုံးနေကြတာကျွန်တော်တို့ပြည်သူလူထုရဲ့အတန်တွေကိုသူတို့ကြားနေတယ်ပြီးတော့ကျွန်တော်တို့ရဲ့ရဲဘော်တွေရဲ့အတန်တွေကိုသူတို့ကြားနေတာဒါကကျွန်တော်ပရမအူဆုံးပြောချင်နေတဲ့စကားပြီးတော့နောက်တစ်ခုရှိသေးတယ်နောက်တစ်ခုကလက်ရှိချိန်မှာဂျမစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်ကန်ပြီးတော့တိုက်ခိုက်နေရတဲ့အကြောင်းရင်းပြီးတော့ကျွန်တော်တို့ပြည်သူကော်မတီတပ်ဖွဲ့ဝင်တွေရဲ့လက်နက်ကန်ရတဲ့အကြောင်းရင်းတွေရဲ့နောက်ပွဲတွေကိုဒီနေ့ကျွန်တော်သုံးသပ်တင်ပြပေးသွားမယ်အကြောင်းကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါချစ်ချင်ဖို့အတွက်ကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ဗျပထမအဦးဆုံးအနေနဲ့ကျွန်တော်အရန်ကိုဝမ်းသာစရာသတင်းလေးပြီးတော့ကျွန်တော်တကယ့်ကိုကျေးဇူးတင်စရာအကြောင်းအရာလေးတစ်ခုနဲ့ကျွန်တော်ပြောချင်တယ်အဲ့ဒီအကြောင်းအရာပါလဲဆိုတော့မနေ့ကကျွန်တော်ရဲ့ညီလေးကျွန်တော်ရဲ့ရဲဘော်ရှမ်းလေးရှမ်းပဲပုတ်လေးအကြောင်းကိုကျွန်တော်ဗီဒီယိုကလစ်လုပ်ခဲ့တယ်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့မိဘပြည်သူတွေရဲဘော်ရဲဘက်တွေကိုကျွန်တော်ဒါဝိုင်းပြီးတော့ကူညီပေးဖို့ဝိုင်းပြီးတော့ sharing လုပ်ပေးဖို့ဝိုင်းပြီးတော့သတင်းစကားတွေပေးဖို့ကိုကျွန်တော်လေးလေးစားစားကျွန်တော်တောင်းဆိုခဲ့ပါတကယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်ရဲပေါ်ရဲပတ်တဦးချင်းစီတိုင်းအခုဗီဒီယိုကိုကြည့်ရှုနေတဲ့ကျွန်တော်ရဲ့မိဘပြည်သူတဦးချင်းစီတဲ့ကောင်တကယ်ကိုကျွန်တော်ကျေးဇူးအထူးတင်ရှိပြီပါဘာဖြစ်လို့လဲဆိုတော့မင်းရဗီဒီယိုကိုတင်ပြီးတော့နောက်နေ့မနေ့မှသူ့ရဲ့မိသားစုနဲ့ကျွန်တော်တို့အဆက်အသွယ်ရခဲ့ပါဘူးကဲဝမ်းသာစရာနော်အခုဆိုရင်သူ့ဇာတိသူ့ဂျွာပေါ့နော်သူ့နေတစ်ခုလုံးကလည်းပဲဒါရဲပေါ်ရှမ်းလေးပြီးတော့ကျွန်တော်ရဲ့ရှမ်းပဲပုံလေးတိုင်းပြည်နယ်ဖက်ဒရယ်ဒူမျိုးအတွက်မြင်းမြစွာအသက်ပေးလူခဲ့ရတယ်ဆိုတာအကြောင်းနေတည်င်းနေကိုသူတို့ရဲ့ရွာသူရဲ့ဒေသခံတစ်ခုလုံးတည်င်းနေကိုပြန်ပြီးတော့ကြားလိုက်ရတယ်အဲ့တော့သူတို့တွေအခုချိန်မှာတော့ဂုံယူမဆုံးဖြစ်နေပါဘာလို့လဲဆိုတော့အချို့လူငယ်တွေကထွက်သွားကြတယ်သူတို့တည်င်းမကြားရဘူးဒါပေမဲ့အခုတည်င်းပြန်ကြားရတယ်ဒါပေမဲ့ဒီလူငယ်လေးကဒါဒီတိုက်ပွဲမှာကြာဆုံးခဲ့ရတယ်ဒါပေမဲ့ဒီလူငယ်လေးအတွက်သူတို့ဂုံယူပါတယ်ဆိုတဲ့အတန်လေးကျွန်တော်တို့စီပြန်ပြီးတော့ဖက်တင်ထက်ဒါကလက်ရှိပြည်သူတဦးချင်းစီတိုင်းကကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေပေါ်မှာဘလောက်ထိချက်လဲပြီးတော့ဘလောက်ထိကိုသူတို့တံပိုးထားလဲဆိုတာသိတာဇေတဲ့အချက်ပါဒါကတာရကဒါကမျက်မြင်ပါမနေ့ကကျွန်တော်အကူအညီတောင်းတယ်ဒီကနေ့မနက်မှာဒီအကူအညီရဲ့တာရကတစ်ခုကိုကျွန်တော်လက်တွေ့ရှိလိုက်ရတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဒါတုံးသက်ချက်တွေစက်ကြည့်အောင်ဗျာဒီကနေ့မှာတော့ NUG ပြည်သူလူထုတည့်ရဲ့လုံးရဲ့အစိုးရကြီးကတော့ကြွေးကြော်ထုတ်လွှင့်လိုက်ပါပြီအဲ့ဒါဘာလဲဆိုတော့လက်ရှိကာလတွေနဲ့နောက်လာမယ့်ကာလတွေမှာမဟာဗျူဟာကြကြတိုင်းသားလက်နက်ကိုင်အဖွဲ့ဇီးတွေနဲ့ပူးပေါင်းပြီးတော့စစ်စင်ရေးကြီးတရက်ကိုမကြာခင်ဆင်နွှဲတော့မယ်မကြာခင်ညင်တွေးရမယ်တော့သူတို့တွေးကြော်ခဲ့ပါဒါကကျွန်တော်တို့အလုံးညွန်လေးနေခဲ့တာပါပြီးတော့လက်ရှိဖက်ဒရယ်နဲ့ဒီမိုကရေစီဆိုတဲ့အနှစ်သာရပြီးတော့ကျွန်တော်တို့မြန်မာပြည်သူလူထုပြီးတော့တစ်ကမ္ဘာလုံးမှာရှိတဲ့ဓမ္မဖတ်တော်သားတွေအလုံးလိုလားတောင်းတနေတဲ့စစ်အာဏာရှင်ကြဆုံးရင်းနဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးဆိုတဲ့အခမ်းကဏ္ဍရဲ့နောက်ဆုံးစသိန်းခန်းကိုမကြခင်မြင်တွေ့ရတာကိုကျွန်တော်လေးလေးနက်နက်ကျွန်တော်တင်ပြချင်ပြီးတော့ဒီနောက်ဆက်တွဲကိစ္စတွေမှာအခုအချိန်မှာလူကြီးမင်းတို့ကျွန်တော်တို့အနေနဲ့ပေါ့နော်ကျွန်တော်တို့အားလုံးကျွန်တော်တို့ရဲဘော်ရဲဘက်တွေအကုန်လုံးကသွေးခွဲတွက်ချုံမှုတွေကိုတည်ထားပါမယ်ပြီးတော့သူ့လူကိုယ့်ဘက်သားတွေကိုတည်ထားပါအဲ့ဒါဘယ်လိုအခြေအနေမှာကျွန်တော်တို့တွေ့နေရတာလဲဆိုတော့ကျွန်တော်တို့ပုံမှန်သားချိလိုက်မယ်ဆိုတော့ तू ကကျွန်တော်တို့ဘက်ကလူပြီးတော့ကျွန်တော်ကဲနော်ခုနကလည်းဟိုဟာကြင်ညာလိုက်တယ်ပေါ့နော်ဒီပဝန်ခိုင်တန်းကလည်းတီချာပြောထားတယ်ပေါ့နော်သူခွဲတက်ရှုံမှုတွေအများများနေလို့ပြောတာပေါ့နော်အခုလည်းရဲဘော်ရှမ်းလည်းပြန်ပြီးသတိပေးထားတယ်နော်တို့တို့ရဲဝန်ကတူလို့ထင်ရပါလေပြီးတော့ကျွန်တော်တို့ရဲဝန်ဘက်ကဒါသူကနစ်နာတယ်လို့ပြီးတော့ကျွန်တော်တို့ရဲဝန်ဘက်ကနေပြီးတော့ခုခံခြေပနေတယ်လို့မျိုးတွေကိုကျွန်တော်စပိုက်ပြင်နေရဒါကအကြမ်းမစစ်ကောင်စီရဲ့သွေးကောတက်ရှုံမှုတွေကြားထဲကပြည်ရတခုလိုပဲကျွန်တော်ကသုံးသက်ချင်ဆိုတော့လက်ရှိအခြေအနေမှာမန်လေးတိုင်းဒေသကြီးမှာရှိတဲ့စင်ကူးမြို့ကိုမန်လေး PDF တွေတိုက်ခိုက်သိမ်းပိုက်ခဲ့တဲ့သတင်းကောင်းကြီးကိုလည်းကျွန်တော်ရဲ့ရဲဘော်ရဲဘက်တွေမိသားစုတွေကြားသိပြီးသူပြင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဗျဟုတ်ပါတယ်ဒုပုံမူကြီးတင်ကိုကို၌လက်နက်ချအညံ့ခံငဲ့ရတယ်မန်လေးရဲ့စစ်စင်ဆိုတော့ကျွန်တော်တို့အားလုံးကတနိုင်ငံလုံးအတိုင်းအတာနဲ့စူးစီးတဲ့ဖိုးစစ်မစင်နိုင်ဘူးပြီးတော့ကျွန်တော်တို့လက်နက်ကင်အဖွဲ့စည်းတွေအားလုံးပေါင်းစည်းလို့မရဘူးလို့အချို့သောသုံးသပ်မှုတွေဒီအချိန်မှာကြဲကြဲလောင်လောင်ထွက်နေတာအလုံးသိရှိပြီးသားဖြစ်မှာဒါကိုမကြခင်မှာလက်တွေ့ပုံဖော်တော့မှာအဲ့တော့ကျွန်တော်တို့ NUG ပြီးတော့ EROS ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအလုံးနဲ့ကျွန်တော်တို့အခြားသောဒါပေါ့ဗျာအမီမဖော်လို့တဲ့ခေါင်းဆောင်တွေပါအပါဝင်အခြားသော
ရေဝန်တခုတခုလုံးရဲ့မဟာဗျူဟာနောက်ထိုးစစ်ခြင်းစည်းကိုတွေးရှိရတော့မှာအဲ့တော့ကဲနော်ကျွန်တော်ဒီကနေ့လေးလေးနက်နက်လေးပြောချင်တဲ့အကြောင်းအရာလေးတစ်ချက်ရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘာကြောင့်လက်နက်ကန်ပြီးတိုက်ပွဲဝင်နေရတာတစ်ချက်ပြီးတော့ရင်နှိမ့်ချက်ကလက်ရှိကျွန်တော်တို့ရဲ့ဂျန်သူဖြစ်တဲ့အကျန်းဖက်ခေါင်းဆောင်မင်းအောင်လှိုင်အောက်ကလူတွေကဘာကြောင့်လက်နက်ကန်ပြီးတိုက်ပွဲဝင်နေရအဲ့တော့ဒီပေါ်မှာကျွန်တော်တို့ကွယ်ကွယ်ပြားပြားသိမြင်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဒီနိုင်ငံရဲ့ Federal Democracy အတွက်ပြီးတော့ပြည်သူလူထုတစ်ရက်လုံးရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်စောင့်ရှောက်ဖို့အတွက်ဒါတွေအတွက်တိုက်ပွဲဝင်နေတာပြီးတော့ကျွန်တော်တို့ရဲ့တပ်ဖွဲ့ရန်သူရဲ့ဒါမင်းအောင်လှိုင်အောက်မှာရှိတဲ့စခွေးတွေကတော့သူတို့တွေဘာအတွက်တိုက်ပွဲဝင်နေတာပြီးတော့သူတို့တွေဘာကြောင့်လက်နက်ကင်နေရတာလဲဆိုတဲ့မိကူမျိုးမေးရင်တော့ပါသူတို့တွေမှာတိကျတဲ့အပြေမရှိဘူးအဲ့တော့ခုအချိန်ဒီမှာတကယ့်ကိုပုံစံအမြင်ကို2024မှာမြင်နေရတာဒါတော့ရှင်းလာမယ့်ကာလတွေမှာတစ်ချက်ပို့ပြီးတော့ကြီးကျယ်တဲ့ထိုးစစ်ဆင်မှုတွေကိုမကြခင်တွေ့မြင်ရဘူး။ကဲနော်အားစားပါ။ဒါကဝေးတစ်ဖက်ဝင်နေအလုံးအနေနဲ့ပြီးတော့ပြည်သူလူထုတစ်ရလုံးအနေနဲ့ကျွန်တော်အားမွေထဖို့ကျွန်တော်လိုအပ်ပါတယ်။ဒါကြောင့်ကျွန်တော်တို့နိုင်ငံရဲ့ကျွန်တော်တို့အစိုးရကိုကျွန်တော်တို့ပုံနိုင်ရွေးချယ်တင်ရောက်ကြပါမယ်။ပြည်သူလူထုတွေအားလုံးလည်းရင်ခုန်စွာနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးပူးပေါင်းပြီးတော့ကျွန်တော်တို့ရဲ့ Federal နိုင်ငံတော်ရဲ့ကျွန်တော်တို့ရဲ့သမ္မတကျွန်တော်တို့ရဲ့နိုင်ငံခေါင်းဆောင်ကိုကျွန်တော်တို့ပုံနိုင်ရွေးချယ်ရအောင်။ဒီအချိန်မှာရှိနေတာတွေအားလုံးကခေါင်းဆောင်တွေခေါင်းဆောင်တွေအသီးသီးကလည်းယာယီတာဝန်ထမ်းဆောင်နေကြတာပါဒီတက်ပို့ပြီးတော့လုတ်ပြနိုင်ဖို့အတွက်လည်းသူတို့တွေစူးစမ်းနေကြပါတယ်ပြီးတော့ဒီကနေ့မှဒါ NUG ရဲ့ဗနာရေးကိုထုတ်ပြန်ကြေညာခဲ့တာကိုလည်းလူကြီးမင်းတို့တွေ့ရှိရမှာဖြစ်ပါတယ်ဟုတ်တယ်သူတို့ရဲ့ဟောပေါ့နော်ကိတ်သီးသီးမှာတောက်ခံခဲ့တဲ့ဝင်ကြီးတွေကိုလည်းရရှိခဲ့တဲ့ပတ်စံတွေကိုလည်းဒေါ်လာတန်းနဲ့ချီပြီးတော့ဒါတင်ပြဆွေးနွေးခဲ့တာကိုလည်းလူကြီးမင်းတို့တွေ့ရှိရမှာဖြစ်ပါတယ်ဒါတွေကကောင်းတာတွေရှိတယ်ဒါမနေ့ကကျွန်တော်တင်ပြခဲ့တဲ့ဗီဒီယိုထဲမှာပါနော်ဆိုးတာရှိတယ်ဟုတ်ပြီကျွန်တော်တို့အားနည်းချက်တွေရှိတယ်အားသာတယ်ကျွန်တော်တို့ရဲ့တတန်းက3နှစ်ကျော်ပဲရှိပါသေးတယ်ဒါကြောင့်ကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့တင်ယူနေစေပြီးတော့ကျွန်တော်တို့ရဲ့အရွေးကိုပို့ပြီးတော့ရွေးနိုင်ဖို့အတွက်ကျွန်တော်တို့အားတွေအများကြီးစိုက်နေရပါတယ်အားအများကြီးစိုက်တဲ့နေရာမှာကျွန်တော်တို့အမားတွေတော့အများကြီးရှိပါတယ်ကျွန်တော်ဥမာတစ်ခုလို့ပေါ့ဗျာလုံအများကြီးလုံတဲ့လူအမားအများကြီးတည်ဆောင်ပါဗောဒီအတွက်လည်းကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်ရဲ့ရဲဘော်ရဲဘက်တွေဒါနားလဲခွင့်လို့ပေးဖို့လည်းကျွန်တော်ညွှန်းလိုက်ပါတယ်ဒီကနေ့မှာတော့မိဘပြည်သူတွေအားလုံးကိုကျွန်တော်ကျေးဇူးတင်တဲ့စကားကိုလေးလေးနက်နက်ကျွန်တော်ပြောခဲ့ပါတယ်။တဦးချင်းစီတိုင်းကိုတကယ်ကိုကျွန်တော်လေးစားစွာဒါကျေးဇူးတင်ရှိပါကြောင်းပြောကြရင်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်။ကဲရေဘော်ရှန်လေးပြောတာဒီလောက်ပါပဲနော်။အဲ့တော့များမချာခင်မှာတပ်ပေါင်းစုကြီးဖြစ်ပြီးတော့ပါနော်။တွန်းလိုက်မယ့်အခြေအနေတခုရောက်နေပြီဆိုတဲ့အကြောင်းပြောတဲ့အခါမှာတကယ်ပဲအားရဖို့ကောင်းတယ်ပါနော်။အဲ့တော့မနေ့ကဒီ NUG စီးဝေးမှာလည်းပါနော်။ဒီ gate တွေကနေကောက်ခံရရှိငွေအခွန်ငွေတွေကပါနော်။ဒေါ်လာတနစ်တနစ်ကိုဒေါ်လာတန်းရာနဲ့ချီပါနော်။မနေ့ကတန်း265တန်းဆိုသူဘုန်းနေရောင်းနေတာတွေပေါ့နော်အဲ့ဒါမျိုးတွေရတဲ့အခါမှာဒါတွေကလည်းတကယ်ပေါ့နော်ဒီတော်လိုင်းကြီးအတွက်အားဖြစ်မယ်လို့တော့ကျွန်တော်ယုံကြည်တယ်ပေါ့နော်ဒီနေ့မှာတော့ရေဘော်ရှန်လေးရဲ့တင်ကောင်းလေးနဲ့ကျွန်တော်အဆုံးသတ်ချင်ပါတယ်ပြီးတော့စအဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်